နတ်တွေကိုမိတ်ဆွေဖွဲ့ပါတဲ့နတ်တွေကိုမိတ်ဆွေဖွဲ့တာဟာလူတွေကိုမိတ်ဆွေဖွဲ့ရတာထက်ပိုပြီးကောင်းပါလေဘာဖြစ်လို့ပါလဲကြည့်အောင်ဗျလူတွေအကူအညီမပေးနိုင်တဲ့အရာကိုနတ်တွေကအကူအညီပေးနိုင်တယ်နတ်တွေကိုမိတ်ဖွဲ့တယ်ဆိုတာမေတ္တာပို့ခြင်းနဲ့အမျှဝေခြင်းပဲလို့ပါလေအထူးသဖြင့်အပင်ကြီးတွေကိုအမျှဝေဖို့လိုတယ်အပင်ကြီးတွေဆိုတာတကိုးကြီးတဲ့နတ်တွေရှိနိုင်ပါလေအမျှဝေတဲ့အခါမှာဒီနေ့လှုပ်တဲ့ကုသိုလ်ကိုလည်းအမျှဝေရမယ်တသက်တာလှုပ်ခဲ့တဲ့ကုသိုလ်တွေကိုလည်းအမျှဝေရမယ်ဒါမှသာဓုခေါ်တဲ့ပုဂ္ဂိုလ်ဟာပို့ပြီးအကျိုးရှိစေမှာပါအမျှဝေလိုက်လို့နတ်တွေကသာဓုခေါ်လိုက်ရင်ယုတ်တရက်စည်းစိမ်တိုးတက်သွားတယ်လူတွေထိပေါက်တယ်လို့ပေါ့ပရာဟိတလှုပ်တယ်ဆိုတာလူတွေကိုလည်းလှုပ်လို့ရတယ်နတ်တွေကိုလည်းလှုပ်လို့ရတယ်ပိတ်တာတွေကိုလည်းလှုပ်လို့ရတယ်30ပုံသားတွေကိုလည်းလှုပ်လို့ရတယ်အမျှဝေတယ်ဆိုတာပရာဟိတလှုပ်တာပါအမျှဝေလို့သူတို့ကကျေးဇူးတင်တဲ့အနေနဲ့ကိုယ့်ကိုပြန်လည်ဆောင်းလျှောက်မယ်ဆိုရင်တော့ဒါဟာကောင်းတာတွေပဲကြုံရနိုင်တာပေါ့ကိုယ်ကြုံတွေ့လာရနိုင်တဲ့အန္တရာယ်တွေအခက်အခဲတွေဖြစ်လာမဲ့နမိတ်တွေလက္ခဏာတွေကိုနတ်တွေကအိမ်မက်ထဲလာပြောပြတာနမိတ်ပေးတာတွေလှုပ်တက်တယ်ဗျဒီလိုမျိုးကိုညင်ဆောင်းလျှောက်တတာအမျှဝေတဲ့အခါကျရင်လေမျှော်လင့်ချက်လောဘစိတ်နဲ့သူတို့ကိုအမျှမဝင်နဲ့ဗျသူတို့ကိုကူညီခြင်းစိတ်ကုသိုလ်ရစေခြင်းနဲ့စိတ်နဲ့အမျှဝေရတာပါဒါကြောင့်နတ်တွေနဲ့မိတ်ဆွေဖွဲ့ပါလူတွေနဲ့မိတ်ဆွေဖွဲ့တာထက်ပိုပြီးလွယ်ကူတယ်လို့ပြောချင်ပါတယ်